โอเคอารมณ์เมงราบาเชียร์อาร์บล็อกนี้พี่รอฟินได้จุสู่ไล่บาได้ครับเนี่ยทีนี้วิดีโอก็เราเจอ Messenger แชมปองมาลาไปแล้วโอ้สกะติมไปบาโอ้สกะติมไปบาเสื้อและสารีริยောက်มาแล้วทีนี้ก็เราเจอได้ตามาอารมณ์ด้วยเจอโอ้หลุမျိုးบาสกะริโกติมไปมาဖြစ်บาได้ครับโอเคใส่ไว้ใส่แล้วส่งแชร์แล้วจิปิผู้ฝึกขอบาอายส่งก็ก็นึกเสร็จแล้วเมงราบาครับส่วนอะไรก็ปรับได้ครับเมงราบาเมงราบาส่วนเราก็เจอไม่เลยส่วน မင်္ဂလာရယ်哦မင်္ဂလာရယ်哦မင်္ဂလာရယ်哦ဗောနော်အာမင်္ဂလာပါဆိုတော့ကမင်္ဂလာရယ်哦အဲ့လိုပြောရမှာဖြစ်ပါတယ်ခဗျโอเคဒါဆိုကျွန်တော်ဒီနေ့ကတော့မိသားစုအကြောင်းညာလေးပြောရှင်းတာဗောနော်မိသားစုဆိုရင်တော့ကျွန်တော်တို့ပေါ့ ඕ နေဆိုရင်နာဟွန်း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 လို့ခေါ်ပါတယ်โอเคမိသားစုအဲထဲမှာဆိုရင်တော့အဖွာ အဖွာဆ okay, ိုရင်ကျ 8, three, heart, four, you okay, ွန်တော်တို့မာစာမာစာမာစာလို့ခေါ်ပါရယ်โอเคပြီးတော့အဘိုးရှိမယ်အဘိုးဆိုရင်တော့ကျွန်တော်တို့အိုးဆိုရင်ဖာစာဖာစာဖာစာโอเคပြီးရောအဖေးအဖေးဆိုရင်တော့နီဖာနီဖာနီဖာလို့ခေါ်ပါရယ်โอเคပြီးတော့အမေ อเมยဆိ um, come, sudden, say, ုရ okay, င okay, right? right? ်တော့နိမေနိမေနိမေအလိုခေါ်ပါတယ်နောက်ပြီးတော့မိသားစုထဲမှာအကိုဆိုရင်တော့ဝီခိုဝီခိုဝီခိုလို့ခေါ်ပါတယ်ပြီးတော့အမဆိုရင်တော့ဝေမူဝေမူဝေမူလို့ခေါ်ပါတယ်โอเคပြီးတော့ကိုကိုကိုရှင်ပေါ့เนาะကိုကိုကိုဆိုရင်တော့ခွေစော ကိ э <c <c ုယ um ်စားကိုယ်သောင်းအလိုခေါ်ပါရ Okay နော်ပြည်နောကိုယ့်ရဲ့အောက်မှာရှိတဲ့ညီလေးဆိုရင်တော့ဖူကိုဖူကိုဖူကိုအလိုခေါ်ပါရပြီးတော့ညီမလေးဆိုရင်တော့ဖူမူဖူမူဖူမူအလိုခေါ်ပါခဗျ Okay ပြည်တော့ဦးလေးဦးလေးဆိုရင်တော့พนัง พนังพนังอโลควะเรโดลีဆိုရင်တော့မឺဏမឺဏမឺဏအလိုခေါ်ဗ ारे ယောခတိဆိုရင်တော့နိပုနိပုနိပုအလိုခေါ်ဗ ारे ယောခမဆိုရင်တော့နိပိနိပိနိပိအလိုခေါ်ဗ ारे ပြီးတော့ ชุยมาบ่เนาะชุยมาဆိုရင်นนนนเนา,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 าะปဏ္ဏံปဏ္ဏံปဏ္ဏံအလိုခေါ်နေပါတယ်ပြီးတော့သမတ်บ่เนาะသမတ်ဆိုရင်เนาะမမမအလိုခေါ်ရတယ်ခဗျပြီးတော့ဓိမယဓိမယဆိုရင်เนาะตมะวาตมะวาตมะวาအလိုခေါ်ရတယ် ပြီးတော့မောင်နာမပါเนาะမောင်နာမဆိုရင်တော့တဖူဝေးတဖူဝေးတဖူဝေးအလိုခေါ်ရဲပြီးတော့ပါလေရောက်ဖတ်ရောက်ဖတ်ဆိုရင်တော့မတ်မတ်မတ်အလိုခေါ်ရဲရောက်ဖာကတော့မတ်ပါเนาะโอเคအဲ့ဒါမာသာပါအာမင်းသားဖူထိုင်ပါဆိုရင်တော့ဗာကြံသေးလေ အာအဲ့ရဘဲရှင်နေဗျအဲ့ဆိုဒီနေ့ဗီဒီယိုအားတော့မိသားစုအကြောင်းအရာဖြစ်တဲ့အတွက်မိသားစုအခြေအာအကြောင်းအရာလေးတွေကိုတင်ပြတာဖြစ်ပါတယ်တကယ်လို့မမမိဖို့စင်တော့ကျွန်တော်ရဲ့အခြေအာဘလော့ပင်နဲ့ YouTube channel လေးကို follow လောက်ထားပြီးတော့ဗောနော်အာမကြာခဏဝင့်လိလာနေပါนะครับညပြီးတော့အခြားသောတခြားရှင်းတွေကိုတွေးမြင်ရအောင်လဲဒီဗီဒီယိုလေးကို Like and Share လीလုံးပြထားဖို့မေတ္တာရပ်ခံပါရစေ พี่รอกูติชินะไอ้เจ้าอายาเล่ดิကိုကောမမှာရေးသွားပြီတော့နောက်ဗီဒီယိုကိုကျွန်တော်ပြင်လာပြီတော့ဘာသာပြန်ပြင်มาဖြစ်ပါတယ်ခဗျာโอเคဒီနေ့ကတော့ဒီလောက်ပါပဲအားလုံး see you 啊